မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့ဒီကနေ့စက်တဘာလ4ရက်နေ့အတန်းတွင်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့မှကြားကြရမယ့်သတင်းတွေကတော့ရခိုင်တပ်တော်ကိုထိုးစစ်ဆင်နေတဲ့စစ်ကောင်စီရဲ့လေရင်တွေဘင်္ဂလားနယ်တဲ့ကျူးကျော်ရုံမကဘုံတွေကြီးတွေလည်းဘင်္ဂလားဒေ့ရှ်နယ်နဲ့ကျခဲ့ပါတယ်။ကရင်မျိုးသား CEO KNU တပ်မဟာ6နယ်မြေထဲမှာဒီကနေ့မနက်အစောပိုင်းကစပြီးတော့ KNU နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေပြင်းထန်နေပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့အနီးမှာတားအမျိုးသားလူမျိုးရေးတပ်မတော် TNL ကဩဂတ်စ်လကုန်ပိုင်းကစပြီးတော့တပ်သားအစ်တွေစုဆောင်မှုလုပ်နေတဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်နယ်မြစ်ကြီးနားနဲ့ပူတာအိုမှာငွေစက်ကူအတုတွေကိုဘလောက်အထိကြေကြေပြန့်ပြန့်အသုံးပြုနေကြပါသလဲဆိုတာနဲ့မရဦးမျိုးကိုစစ်ကောင်စီတပ်ကဝင်ရောက်ပစ်ခတ်သွားတယ်ဆိုတဲ့သတင်းပေးပို့ချက်တွေကိုကြားကြရမှာပါရှင်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်ငန်နေတင်ဆက်ပေးသွားမှာပါရခိုင်တပ်တော်ရေကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့မြန်မာစစ်တပ်တိုက်လေရင်ကဘင်္ဂလားဒေ့ရှ်နိုင်ငံလေပိုင်နဲ့ထဲကျူးကျော်ဝင်ရောက်တိုက်ခိုက်တဲ့အပြင်ဘုံတွေကြီးတွေလည်းဘင်္ဂလားဒေ့ရှ်နိုင်ငံထဲကြားရောက်တယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံတရင်တွေကရေးသားပါတယ်။ဒါကားမြို့အခြေစိုက်ဒါကားထရီဘျွန်းတရင်ဌာနကမြန်မာစစ်တိုက်လေရင်တွေဟာစနေနေ့နာနဲ့ပိုင်းကဘင်္ဂလားဒေ့ရှ်နိုင်ငံပင်ဒရိုင်ပင်ခရိုင်ထဲကိုဝင်ရောက်ပြန်တမ်းပြီးပစ်ခတ်တိုက်ခိုက်နေလို့ဒေသခံလူထုတွေထွက်ပြေးတိမ်းရှောင်နေကြတယ်လို့ဖော်ပြထားပါတယ်။တဒေရီစတာတင်းစာကလည်းမြန်မာလေတပ်ကပစ်ခတ်တဲ့မော်တာကြီးနှလုံးဘင်္ဂဒေ့ရှ်နိုင်ငံပင်ဒရိုင်ပင်ခရိုင်နတ်ကျောက်စရီမြို့နယ်ခေါင်တုံးဒေတာထဲကိုစက်တင်ဘာလ3ရက်နေ့နံနဲ့ပိုင်းကကြားရောက်တယ်လို့ဘင်္ဂလားရဲတပ်ဖွဲ့ကကိုးကားပြီးတင်းဖော်ပြထားပါတယ်ပင်ဒရိုင်ပင်ခရိုင်ကိုပြခိုင်လိုရွာတော်ခရိုင်ဟုခေါ်ပြီးစစ်တကောင်းတောင်တန်းနယ်တောင်ဘက်မှာတည်ရှိတဲ့ခရိုင်တစ်ခုဖြစ်ပြီးရခိုင်နယ်စပ်နဲ့လည်းဆက်ဆက်တည်ရှိနေတာပါကရင်မျိုးသားအစည်းအရုံး KNU ဒူပလာယာခန့်တပ်မဟာ6နယ်မြေကော့ကရိတ်မြို့နယ်စိုက်တူမြို့နယ်ခွဲမှာဒီကနေ့မနက်4နာရီဝန်းကျင်လောက်ကစစ်ကောင်စီတပ်နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်ဖွဲ့တို့ကြားတိုက်ပွဲတွေဖြစ်ပွားနေပါတယ်။မိနန်းအပ်ကြီးရွာနယ်မနီမဝေးမှာရှိတဲ့ဖူချီမှုစစ်ကောင်စီတပ်စခန်းကနေတဆင့်တံရရတဲ့တပ်ဖွဲ့ဝင်တွေကိုစိုက်တူမြို့ဘက်ကိုပြန်ပို့တဲ့အချိန် KNL တပ်ဖွဲ့ဝင်တွေဘက်ကစောင့်ကြိုတိုက်ခိုက်ခဲ့တာပါ။မိနန်းအပ်ကြီးရွာကနေမိတအထီးတက်ဆုတ်လာတဲ့လမ်းတစ်လျှောက်မှာတိုက်ခိုက်ခံခဲ့ရတဲ့အတွက်စိုက်တူဘက်ကလည်းစစ်ကူတွေဆီလွတ်လာလို့ဒီနေ့မနက်၈နာရီလောက်အထိတနက်တန်တွေကြားနေရသေးတယ်လို့ဒေသခံတွေကကရင်သတင်းဌာနဖြစ်တဲ့ KIC ကိုပြောပါရယ်မွန်ပြည်နယ်ပေါင်မြုပ်နယ်စစ်ကောင်စီလျှောက်ခံမြို့မှရဲစခန်းတိုက်ခိုက်ခံလိုက်ရတယ်လို့မြို့ခံတွေကပြောပါရယ်စက်တင်ဘာလ3ရက်နေ့ညနေ6နာရီတုန်းကအဲ့ဒီမြို့မှရဲစခန်းကိုအမိမတိအဖွဲ့အဖွဲ့ကဒရုန်းတမမဟုတ်၄၀မမလက်နဲ့အမျိုးအစားနဲ့ပစ်ခတ်တာလို့ yes ခန်းနဲ့နေဆက်တူတွေကတန်လွင်တိုင်းကိုပြောပါတယ်မြို့မှ yes ခန်းတက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကတနက်ရန်တမ်းပစ်ခတ်တာတွေလှုပ်ဆောင်ခဲ့တယ်လို့လမ်းသွားလမ်းလာပြည်သူတွေကိုလည်းလုံခြုံရေးတင်းကျပ်ပြီးပိတ်ဆို့ရှာဖွေစစ်ဆေးတာတွေလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီတိုက်ခိုက်မှုဖြစ်စဉ်ကြောင်းထိခိုက်တေဆုံးမှုရှိမရှိကိုတော့တိကျအတည်ပြုချက်မရရှိသေးပါဘူးမွန်ပြည်နယ်မှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီလက်အောက်ခံ yes ခန်းတွေမကြာခဏဆိုတလို့ drone နဲ့တိုက်ခိုက်ခံနေရတာဖြစ်ပါတယ်ကလေးမျိုးအနောက်တောင်ဘက်အင်တိုင်းကုန်းရက်ကွက်မှာတော့စစ်ကောင်စီတပ်ဖွဲ့ကတနက်နဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်အရသာတယောက်ကြီးစံထိမှန်ပြီးတော့တယောက်ကတော့ဒဏ်ရာရရှိသွားပါတယ်စက်တဘာလ3ရက်နေ့ညနေပိုင်း4နာရီလောက်ကဖြစ်ပွားခဲ့တာပါစစ်ကောင်စီတပ်ဖွဲ့ဟာကလေးမျိုးအနောက်တောင်ဘက်အင်တိုင်းကုန်းမြူလာရက်ကွက်ကနေလက်ပံခုံကျေးရွာဘက်လမ်းခွဲမှာစစ်ဆေးမှုတွေပြုလုပ်ပြီးအပြန်မှာသူတို့ရဲ့စစ်ရင်တန်းမိုင်းဆွဲတိုက်ခိုက်ခံခဲ့ရလို့တနက်တွင်နဲ့ရန်တမ်းပစ်ခတ်ခဲ့တာဖြစ်ပါတယ်သူတို့ရဲ့စစ်ရင်တန်းမိုင်းဆွဲတိုက်ခိုက်ခံခဲ့ရတဲ့အတွက်တနက်နဲ့ရန်တမ်းပစ်ခတ်ခဲ့တာလို့ဒေသခံတွေကခေါနုတုံတင်ဌာနကိုပြောပါရယ်စစ်ကောင်စီတပ်ကတနက်နဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်အင်တိုင်းကုန်းရက်ကွက်ကအသက်50အရွယ်လောက်ရှိတဲ့ချင်းအမျိုးသားတယောက်ဖခင်ကျောင်းထဲကိုခိုးလုံမှုပြေးဝင်နေတဲ့ချိန်
จีจันที่มันประโยชน์ที่ส่งตัวบาร์เองมิวลาเยกว่าการแต่งเซชันเนี่ยอยู่มิวตาการ์จีที่มันทายาชิเกะไปแม่มาสู้ยังอยากบุรุษที่ตากันอยากเปลี่ยวบาร์เองและชิมาร์เอสกังสีจะพอวันวิหารก็เลี้ยงมิวเนียร์นั่นมาลงชงยิ่งเต็มจะเป็นสิ่งมูรีลูกสาวนั่นเองที่บาร์เองส่วนกรณีที่เชื่อใจกันแล้ววันที่ไทม์ตัดเห็นฐานะเย่ตัดเห็นทวีจินลงอ่ะที่มาพิลล์มากรอสิ่งเก่าสิ่งเก่าไปติงไล่ไปในเท่านั้นสันนักคุณในออกัสลันนั้นสักกูยันยาสับยุติงไล่ด่าลูสิ่งเก่าสิ่งเจมงตัดเห็นสักกามันยังเสด็จมาละตรงยันในมาพบยาเก็บไปในเท่าลีกุณในมาสัตย์ที่ทางเกเรกันแล้ววันที่ไทม์ตัดเห็นฐานะหาอุติงเสียสุยาเลทเป็นใจยังวันที่ฐานะมามาปงเจมารีสิ่งเก่าสิ่งเก่าอนาติงเบรนเอาเนื้อเสด็จประกอบยังช่วยปีกรณีพี่ด้วยงาพี่เปลี่ยนเลยแต่เห็นจังยาริโก้เส้นเส้นมาเปลี่ยนยีตาพอเปลี่ยนเลยลุลัดแต่กรณีแต่เห็นฐานะพี่ป่าเลยช่วงคุณน้าเสียงแก่อะไรก็รู้ BNI Radio เนี่ยนี่เสียงแต่เห็นซีเซมาพี่ป่าเลยที่ซีเซงรอนี่เสียงยามาสนอเจงยักคนนายสังอาเมนิกันเองคนนายขวัญที่สังอาเมนิจะทุเรียนตัวมาพี่ป่าเลยคุณสับปีติเห็นว่าเรื่องเต้นสับปีตัวมาบ้าฉันเป็นแนวยาวไปตีบอมอยู่อันนี้มาแต่มีด่าลุ่มยาวอีตำรวจที่อันนั้นเลยก็ออกัสลาโกไปงานสับปีรอแต่ตาติดด้วยสุสานมูลงในป่าเลยปัจจุบันก็เสียตาเก่าในร้านเลยบ้านจังปีตุเรก็สวยในจ่าเลยสุรากรอใส่ใส่เลี้ยงอาสุจีเต้นสับทับไปเลยช่วงที่อันนั้นเนี่ยตาด้วยหามีนิจิวามาตาตาเรียกเขาอยู่ในบีดูดูยาลุ่มยาวพี่ได้ดูกับตาตาลพบเพียงขอตัวเรียลูเดียร์ขันตัวก็คู่ลูกเปล่าเลยว่าเพียงแค่นี้ก็แค่ว่าเราโยธาเราไม่ยอมลาบุนี่วันนี้น้าชีได้ยารีมาเก้าจ่าเชียนเอลเอก้าจะได้เจ็ดจุดเก้าจ่าว่าทุกคนลุ่มโยกไปเก้าจ่าเลยทุกคนลาเก้าได้ยารีกามโยเนี่ยยันดีได้ยารีไปดีที่อันนี้ตั้งเพื่อหาตีป้อมโยเนี่ยยังกู้เป็นเจียววันใหม่จังสู่น้ำมงเจียวเลยมาแต่ตาคนเสวุ่นเจียนจ่อกับพันสีขอสังตัวแค่เดียวเลยยังมีอันโยตมีดูการอยากคู่ลูกเปล่าว่าเลยมันเจอวันเดียวมันจับกันนี่ก็เอาวะดูรถเสียงแท้ก็ลูกโกลาขอร่าพันปีรอขอร่าล่ะแล้วมาด้วยยังไรขอร่าล่ะจูดเอาปีรอขอร่าล่ะเลยสิเลยเอ็มมาอยู่อะไรมาปีดูคุณนั่นเสียเราต้องขอร่าเลยเด็กที่นั่นเนี่ยตาด้วยกันยกประวัติเจนที่ตาตาตีด้วยก้าวอยู่ลาตาเจ้าปีดูมีอาการสูญเสียในนิทานในยาบาร์เลยดาบยันยาชนายจอบิสูญมีไปวิอัพยันตัวลาดูดเลยไม่ชีดอบูโรยกประมาณนี้ได้ยกตัวมีดูการจะคู่หลบยาบาร์เลยเจ้าเด็กยาชินในเราส่วนใหญ่มีไปบีเองแท้มาเป็นนิยอเลยแต่ดูมาอาจารย์เต็มดราบูจะมาเราอยากกว่าเธอส่วนใหญ่อาจารย์แท้แล้วด้วยแล้วเราเต็มชีดอบูเสตกะอาณาเต็มหน้าไว้มาแต่ยินดาลันนักไก่หนุกอะไรตัดตาดูกับอาจารย์แสงสู้สาวในบาร์เลย SSPB SSA ตัดเพื่อการเชิญตามเรียนแข่งมาตัดตาติดเก้าอยู่ในบี RCA SSA อะไรจ่ายตามพม่าเก้าอยู่ในบาร์เลยကချင်ပြည်နယ်မြစ်ကြီးနားမြို့နယ်ပူတာအုံမြို့တွေမှာငွေစက်ကူအတူတွေကိုလူမြင်သူမြင်သုံးဆွဲလာနေကြတယ်လို့ဒေသခံတွေကပြောပါတယ်မြစ်ကြီးနားသတင်းချန်နယ်ကရိုဆန်းကသတင်းပေးပို့ထားပါတယ်ရှင်မြစ်ကြီးနားမြို့မှာတော့ငွေစက်ကူအတူကိုငွေစက်ကူအစစ်တွေကြားညက်ပြီးသုံးတာတွေငွေလဲတဲ့နေရာတွေမှာအသုံးပြုလာတာတွေရှိနေတယ်လို့ဆိုပါတယ်ငွေစက်ကူအတူဟာအစစ်နဲ့နိုင်ရှင်ရင်အယောင်အစင်အသားကအစာတိတာနေပြီးမြစ်ကြီးနားမြို့မှာအခုလိုပေါ်တင်အတုံးပြူလာတာဟာဥပဒေစိုးမိုးမှုအားနည်းလာတာတွေကြောင့်ဖြစ်တယ်လို့ငွေဆက်ကူအတူရခဲ့ဘူးတဲ့မြစ်ကြီးနားဒေတာခန်တူကအခုလိုပြောပါတယ်ငွေတူကတော့ပြတ်နံ့သွားတာမို့ဒိုင်းမော်မာရင်ကိုကပေါ်တင်လဲနေတဲ့ပုံစံလုံးဖြစ်နေကြရတယ်အခုအစ်ရဲလာတာပေါ့ကွာငွေတူတုံးတဲ့နေရာတော်တော်ဗာလဲဆိုဥပဒေစိုးမိုးမှုမရှိတော့ခါကျတော့မလွယ်ဘူးမလွယ်ငွေတူကတေချာကျူးဆဲပြန်ကြုံမှုတာငွေဆက်ကဆိုကင်တန်နဲ့ကိုတိတယ်ဘုံကောင်ကချက်ချက်ခေးပုံစံဥမာသူကအယောင်ကာလာကစသူကမဲနေအောင်ရေစုံလည်းတိတ်မခံတဲ့ပုံစံမျိုးပဲကင်လိုက်တာနဲ့ကင်လိုက်တာနဲ့ပပချက်ချက်ခေးနဲ့တိတာလေငွေတူကလေတော်ကိုတိတာလေငွေတူကအခုချိန်ခါမှာတော့မဖြစ်သင့်ဘူးကွာထိန်းချုပ်မှုတွေလိုတော့ဒါအပြင်ပူတာအိုမြို့မူလာရှိတီကဈေးဆိုင်တစ်ခုမှာအသက်20ကျော်အရွယ်လူငယ်တဦးကငွေဆက်ကူအတု3သိန်းလောက်ကင်ဆောင်ပြီးဈေးဝယ်လာချိန်ဖမ်းမိခဲ့တဲ့ဖြစ်စဉ်ရှိခဲ့ပြီးအဲ့ဒီဗီဒီယိုဖိုင်ဟာအွန်လိုင်းပေါ်မှာလည်းပြန့်နှံ့ခဲ့ပါတယ်မနန်ဝါပေါ်မှာကွန်ထရောလောမတ်တဲ့ငွေချင်းစီမာရောပါတယ်ဒါပေမဲ့လွတ်သွားတယ်ပြောတယ်3ကလောက်လာဝယ်ပြီးပြောတယ်3ကလောက်လာဝယ်တဲ့အချိန်မိတာရှေ့မှာကသူ့ငွေချင်းနဲ့အတူတူသွားလာနေကြနေမှာငွေချင်းအလောက်လောက်ချင်းအားအ
เอริลุงเฮฮะเอาวารีไทม์เบกอัพชิบิงวิสกุตูไกซังต้องพิวราจังเยลเลสีอะไรปีโลเลสวาระที่ราคาปีดูเรียพยาพยาเจียยังวิสกุตูโกเนียไรน์ลุลูปอเต้ต้องพิวลานีราจังที่ท่าสิสิลขันเตเนลุเลพยาสุนิจาวาระเสียอันนั้นได้มีเรื่องเอาไปมาที่โลตยามาเวงวิสกุยามเวต้องสวยราเรฮะออนไลน์มาดามก้าลูดูจามาเลพยานันลาระโกตุชิยาวาระစစ်ကောင်စီကရခိုင်ပြည်နယ်ရဲ့ရှေးဟောင်းမြို့ဖြစ်တဲ့မရောက်ဦးမြို့တဲကိုမင်းညာကအကြောင်းမဲ့ဝင်ရောက်ပစ်ခတ်ခဲ့ပြီးဒေသခံတယောက်ကိုဖမ်းဆီးသွားပါတယ်။နရင်ဂျရာသတင်းဌာနကအေးမြခိုင်ကအသေးစိတ်ပြောပြထားပါတယ်။ရခိုင်ပြည်နယ်ရဲ့ရှေးဟောင်းမင်းနေပြည်တော်မရောက်ဦးမြို့တဲကိုစစ်ကောင်စီတပ်ကညာအရှင်အကြောင်းမဲ့ဝင်ရောက်ပစ်ခတ်ခဲ့တယ်လို့မြို့ကနေကပြောပါတယ်။ဒီကနေ့မနက်မိုးလင်းအာယုံတနားကြီးအချိန်မှာစစ်ကား3စီးနဲ့အကြောင်းမဲ့မျိုးတွေကိုဝင်ရောက်ပစ်ခတ်ပြီးတော့ရှေးဟောင်းအမွေအင်းနဲ့နန်းရကုန်းတိုင်းတွေကိုပစ်ခတ်ရုံမကမျိုးလေလူနေရက်ွက်တွေအထင်းကပါတမင်တကာရန်တန်းပစ်ခတ်ခဲ့တယ်လို့မြို့မိမျိုးပါတူကပြောပါရယ်မိနစ်20လောက်ပစ်ခတ်ခဲ့ပြီးလက်နက်ကြီးတန်း15ရှက်လက်နက်ငယ်တန်းအရှက်ပေါင်းရရှိကြခဲ့ရတယ်လို့မြောက်ဦးဒေသခံတွေကပြောပါရယ်အခုလိုအကြောင်းပြချက်ရှိလူနေမျိုးလေရက်ွက်တွေကိုရိုင်းဆိုင်စွာပစ်ခတ်မှုကြောင့်လူထိခိုက်မှုမရှိခဲ့ပေမဲ့လက်နက်ကြီးလက်နက်ငယ်တွေကြာရောက်မှုတွေကြောင့်လူနေအဆောက်အဦတချို့ထိခိုက်ပျက်စီးသွားခဲ့ရပါတယ်။နောက်ထပ်မြောက်ဦးမျိုးကန်တူကလည်းပြစ်ခတ်မှုအခြေအနေအသေးစိတ်ကိုအခုလိုပြောပြပါတယ်။ဆေးလက်အားဆိုအချိန်ကနေပိုက်ပြီးနဲ့ဆေးနေကြောင်း3000ရောနှစ်ဟာပြစ်တာကရိုးရိုးမပြစ်ပါဘူးဆဲဆိုပြီးပြစ်တာပါ။ကျွန်တော်တို့ပထမထင်တာတော့နှစ်ဖက်ပြစ်ကြတယ်ဆိုထင်တာ။ဒါပေမဲ့အမှန်ကမဟုတ်ဘူးသူတို့တစ်ပတ်တည်းပြစ်နေတာပါ။မြို့အနှံပြစ်တာပါမျိုးတောင်ဘက်ကလည်းပြစ်တယ်အဓိကသူတို့ရှိတဲ့နေရာတွေပဲပေါ့လေအဓိကကြားရတာကတောင်ရက်ခွားစုံတာကအနည်းဆုံးကျွန်တော်တို့ကြားလိုက်ရတယ်လက်နက်ကြီးက15ချက်လောက်ရှိမယ်လက်နက်ငယ်ကတော့ချက်ပေါင်းမှန်းလို့တောင်မရဘူးအနည်းဆုံးရာချီပါတယ်တိခိုက်မှုတော့မကြားမိသေးဘူးအထက်ကိုထောင်ပစ်လာဘလို့လဲတော့မသိဘူးပေါ့အခုလိုပြစ်ခတ်မှုတွေရှိခဲ့ပြီးနောက်ဒီကနေ့မနေ့ရှင်းနာရီလောက်မှာတော့ Facebook စာမျက်နှာမှာဟာသနော်ကပြောဆိုမှုတွေကြောင့်လူသိများတယ်ကိုကျော်စံဝီခေါ်ကိုရင်စိုးနဲ့သူ့ရဲ့အမျိုးသမီးကိုစစ်တပ်နဲ့ရေတပ်ဖွဲ့ဝင်တွေကတရင်300ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။အခုလိုအရက်သားတွေစီမေကမ်းမေဖမ်းဆီးနေမေဆိုလို့ရှိရင်ကျင်းအရက်သားပြည်သူတွေဟာမြန်မာစစ်တပ်ကိုခုခံဖို့အတွက်ရခိုင်တတော် AA နဲ့ပူပေါင်းသွားနိုင်ပြီးတော့နှစ်ဖက်ပူပြီးတင်းမာလာနိုင်တဲ့အတွက်မတရားဖမ်းဆီးခံရတဲ့အရက်သားတွေကိုပြန်လွတ်ပေးစေလိုတယ်လို့ဖမ်းဆီးခံရသူကိုကျော်စံဝီခေါ်ရင်စိုးနဲ့ယင်းဤသူလည်းဖြစ်လူမုံရေးတက်ကြွလှုပ်ရှားသူလည်းဖြစ်တဲ့ကိုအန်သာကြီးကပြောပါရည်ဒီမှာအရသပိသူဒီကိုစီမေကမေဖန်နေဖို့ဆိုပြီးတော့ဟာကျန်အရသပိသူတိုင်းတဲ့ကိုတုံးပံဖို့တော့အင်းလည်းပူပေါ်လာနိုင်ရပါအခုလိုအရသပိသူတွေကိုစီမဲ့ကမ်းမဲ့ဖန်နေမယ်ဆိုရင်ကျန်အရသပိသူတွေဟာစစ်တပ်ကိုတုံးပြန်မှုအေးအေးနဲ့ပူပေါင်းသွားနိုင်ပါတယ်ဒီလိုဆိုရင်နှစ်ဦးနှစ်ဖက်ပိုတင်းမှမွေဖြစ်ပြီးတိုင်းပြည်အတွက်မကောင်းတဲ့လက္ခဏာဖြစ်လာနိုင်ပါတယ်အခုအချိန်မှာတိုင်းပြည်ငြိမ်းချမ်းရေးအတွက်အနာဂတ်အတွက်လက်ရုံးရည်ထက်နှလုံးရည်နဲ့ဖြစ်ရှင်ရမယ့်အချိန်ဖြစ်လို့ရင်စုပ်အပါဝင်မတရားဖမ်းဆီးထားတဲ့အရက်သားတွေကိုပြန်လွှတ်ပေးစေချင်တယ်လို့ပြောချင်ပါတယ်။ဒါအပြင်ဒီကနေ့မြောက်ဦးမြို့မှာဖြစ်ပျက်သွားတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ရခိုင်တပ်တော် AA စစ်ဦးစီးရှုပ်ဘုရှုပ်ထွန်းမြတ်နိုင်ကမြောက်ဦးမြို့ဟာသူရဲဘော့ကြောင့်တဲ့သူတွေရဲ့တစားကန်အဖြစ်ကိုရောက်ရှိနေတယ်လို့သူရဲ့တွင်တာလူမှုကွယ်ရေးစာမျက်နှာပေါ်မှာရေးသားပြောဆိုထားတာကိုတွေ့ရပါတယ်။လက်ရှိမြောက်ဦးမြို့အနှံမှာစစ်သားတွေတွာလာလှုပ်ရှားမှုတွေများနေပြီးတောင်ကုန်းတွေနဲ့သမိုင်းဝင်ဖျားပထိုးတွေရှိတဲ့နေရာအနီးအနားတွေမှာပါအင်အားတိုးချထားတယ်လို့အမည်မဖော်လိုသူမြောက်ဦးဒေသခံတို့ကပြောပါတယ်။ဩဂတ်လ28ရက်နေ့မှာလေမြောက်ဦးမြို့တရင်တွေကလူနေကြေးရွာတွေဘက်ကိုတမင်တကာရည်ရွယ်ချက်ရှိရှိလက်နက်ကြီးပစ်ခတ်မှုကြောင့်ငါးနှစ်သားအရွယ်ကလေးငယ်တူအပါအဝင်3ဦးသေဆုံးပြီးကိုဦးထိခိုက်တဲ့အရာရှိခဲ့ကဖုံးတော်ကြီးကြောင့်လူနေအဆောင်တချို့ပျက်စီးခဲ့ရပါတယ်။လက်ရှိမှာတော့မြောက်ဦးမြို့မှဈေးနဲ့မြို့တွေကနေရာတော်တော်များများမှာစစ်ကောင်စီတပ်သားတွေတွာလာလှုပ်ရှားမှုများနေလို့မြို့မှဈေးနဲ့ကျောင်းတွေကိုလည်းပိတ်ထားရကဒေသခံတွေကြောက်လန့်ပြီးတော့အတက်နိုင်ဆုံးအပြင်းမထက်ပဲအိမ်ထဲမှာပဲနေထိုင်နေကြတယ်လို့မြောက်ဦးမြို့ခံတွေကနေဝင်စရာသတင်းဌာနကိုပြောပါရယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။